ဒီညနေ့မှာကျွန်တော်နှုတ်ပတ်တော်နဲ့အတူတူဆင်ခြင်ဖို့တွင်အတွက်ဖြစ်ပါတယ်။ဒီညနေ့နှုတ်ပတ်တော်နဲ့ဆင်ခြင်တဲ့အကြောင်းအရာကကျွန်တော်ပြဿနာပြီးသွားရင်ဆိုတဲ့အကြောင်းလေးဖြစ်ပါတယ်။ပြဿနာဆိုတာလူတိုင်းမှာရှိပါတယ်။ပြဿနာပြဿနာဆိုရင်နော်လူတိုင်းနဲ့ယဉ်နေပြီးသားအရာဖြစ်တယ်။ပြဿနာမတက်ဖွဲလို့မရှိပါဘူး။လူတိုင်းမှာပြဿနာရှိတယ်။ကျွန်တော်နောက်ဟိုလောကကျွန်တော်
တယ်ကိုကပုံမှန်သွားနေတော့လဲတော့ကြေတနာရှာတဲ့သူနဲ့ကျွန်တော်တွေ့ကြုံရတဲ့အတွက်ပြဿနာဖြစ်တယ်မျိုးစုံမဘဝမှာပြဿနာဆိုတာကျွန်တော်ရင်းနေပြီးသားဖြစ်တယ်အဲ့တော့ပြဿနာဖြစ်လာတဲ့အခါကျွန်တော်เนาะဖြစ်မှတော့ကျွန်တော်ပါလဲဆိုဖြေရှင်းရဖြေရှင်းရเนาะဒီနေ့เนาะမြန်မာစကားပုံဖြစ်လို့အသက်တရာမနေရအမှုတရာကြုံရဆိုတော့เนาะဒီနေ့ဘဝအသက်တာမှာเนาะအမှုပြဿနာတွေနဲ့ကျွန်တော်ရင်ဆိုင်ရတဲ့ဖြေရှင်းရရအများရှိအဲ့တော့ပြဿနာဖြစ်လာတဲ့အခါမှာဘလို့နီးမျိုးဆိုတော့ကျွန်တော်ဖြေရှင်းကြဖြေရှင်းတဲ့အခါမှာပြီးသွားရရှိတယ်မပြီးရရလည်းရှိတယ်တဖြည်းကြာပြီးပြီးသွားရတာရှိဘလို့ပြီးပြီပေါ့ဒါဖြင့်ကျွန်တော်ယုံကြည်သူနေတော့ပြဿနာဖြစ်တဲ့အခါဘုရားဆူတောင်းတဲ့အနန္တနဲ့တော့ဘုရားအားကိုးတဲ့ဘုရားလမ်းပြပြည်လည်ခြင်းနဲ့တူပြီးသွားရရှိဒါပေမဲ့ဒီနေ့ညနေစဉ်းစားမယ့်အရာကပြဿနာပြီးသွားရင်ကျွန်တော်တဲမှာဘာကြံခဲ့သလဲဆိုတဲ့အရာပေါ်မှာစဉ်းစားဖို့အတွက်ဖြစ်ပါဘာကြောင့်လဲအရာခသိန်းဟာတညီတညွတ်တဲ့ကျွန်တော်ဘဝမှာဘုရားဟာပြုစုရရှိတယ်။အရာခသိန်းဟာအကျဉ်းစီနေရှိနေရှိတယ်။ကိုရော့တဲကကိုရော့ဖြစ်ကိုရော့ဖို့လို့ငါဖြစ်နေတဲ့အသက်တာထဲမှာကျွန်တော်ဘဝထဲမှာကြုံတွေ့ရတဲ့ပြဿနာတော်များများဟာတော့ဒီနေ့အမှုမှတ်မှတ်မဲ့တော့တခုမှမပေါ့။အမှုမှတ်မှတ်ပေါ့မပေါ့။ဘုရားရည်ချက်အကျဉ်းစီရှိတဲ့အသက်တာထဲမှာသွားတဲ့အခါမှာတော့ဒီနေ့ဖြစ်လာတဲ့ပြဿနာရှိတယ်။အဲ့တော့အဲ့ဒီပြဿနာတွေပြီးသွားတဲ့အခါမှာကျွန်တော်တို့မှာဘာကြံခဲ့တယ်လဲဆိုတဲ့မေးခွန်းကိုကျွန်တော်မေးဖို့အတွက်ဖြစ်တယ်ဘာကြောင့်ဒီမိကုံးကအရေးကြီးရလဲဆိုတော့တချို့အရာတွေကဒီပြဿနာတခုကိုပဲခဏကျွန်တော်ဖြစ်နေရင်အဲ့ဒါစဉ်းစားစရာရှိတယ်။ဘာကြောင့်ငါမှဒီပြဿနာကြီးပဲဖြစ်နေတာလဲဆိုပထမပြဿနာပြီးသွားတဲ့ခါမှာကျွန်တော်ဘာတခုမှကျွန်တော်ပေါ်ရမှာသင်ယူစရာသင်ခန်းစာယူစရာတတိထားစရာမဖြစ်ရင်အလားတူပြဿနာနောက်တစ်ခါထပ်ဖြစ်လာတယ်။အဲ့ဒီဒုတိယပြဿနာပြီးသွားရင်လဲကျွန်တော်အဲ့ဒီကဘာမှမသင်ယူဘာမှမမှတ်ထားရင်အဲ့ဒီအလားတူတတိယပြဿနာဖြစ်လာတယ်ကျွန်တော်စောစောပြောသူဘဝမှာပြဿနာကတော့ဖြစ်မှာပဲเนาะဒီနေ့ပြဿနာဘောင်းဆုံးပြဒါပေမဲ့ပြဿနာတစ်ခုတည်းပဲဒီ same problem ပဲကျွန်တော် life မှာအများနဲ့ဒါပဲเนาะဒီနေ့ထက်ခါစင်ကဖြစ်နေကျွန်တော်ရဲ့အသက်တာထဲမှာပြီးသွားသောဒီပြဿနာတည်းကဘာသင်ခန်းစာမှကိုဟာမယူဘူးဆိုတော့ကိုသတိထားဖို့အတွက်ဖြစ်တယ်ဘာကြောင့်လဲပထမတစ်ချိန်ကျွန်တော်เนาะပြဿနာဖြစ်တယ်အမားဖြစ်နိုင်တယ်ဆုံးရှုံးမှုဖြစ်တယ်ဆိုလိုပါစို့ကျွန်တော်တို့ဒီနေ့ဟိုသမင်းအိုးတော့မိဖို့မပိတ်မိဘူးမင်းကြံခဲ့တော့ဒီနေ့အဲ့နဲ့သမင်းကတူးသွားနှစ်လလောက်ကြံတော့တိုးတူးပြန်ရောဒါအော်တူးသွားရဖျားကျေးဇူးပဲအိမ်မီးမလောက်တာဖျားသခင်ကျေးဇူးတင်လိုက်တာနောက်တော့သောင်းလလောက်ကြံတော့တိုးတူးပြန်ရောဒါဆိုရင်ဖျားကျေးဇူးတော့ကြောင့်အိမ်တော့မီးမလောက်ဘူးဒါပေမဲ့ခဏခဏသမင်းကိုတူးနေရတဲ့အကြောင်းရင်းကကိုအပြင်ထွက်ခံဒီတိုင်းဒီမီးပုံနဲ့သမင်းအိုးကိုတတိမပြုတ်မိတာဖြစ်တယ်တကယ်တော့ပထမတူကတော့မေ့သွားတယ်ဒုတိယတူကတော့အမှုမမမယ်ဒါပေမဲ့တတိယတစ်ချိန်လောက်ဒီအိုးကထက်တူးနေပြီဆိုရင်သေချာပြီကျွန်တော်တို့သည်တတိထားပြီးတော့ဂယုဆိုင်ရမယ့်အရာကိုဘာဖြစ်လဲဂယုမဆိုင်မီလို့ဖြစ်တယ်တချို့လူတွေပတ်ဆိုင်ခဏခဏပျောက်တယ်ပျောက်ဟုတ်ပြီနော်ပထမတစ်ခါပျောက်ငါပျောက်တယ်လေဒုတိယတစ်ခါပျောက်တတိယတစ်ခါပျောက်ဒါပေမဲ့ခဏအချင်းချင်းခါပြောက်လိုက်တော့သေချာပြီကိုဟာပတ်စံအိတ်ကိုဂယုတဆိုင်တတိမထားမျိုးမိတတ်တယ်ဆိုကျွန်းနဲ့ချီတာဖို့တွေ့ဖြစ်လာတယ်။နော်ဒီနေ့ပတ်စံတဲ့ပြောက်တာဒီမှာတော့ကားတော့ပေါ့ဟိုမှာကြဒီမှာကြဟိုမှာကြဒီမှာကြပြောက်ခဏပြောက်နော်ဒီနေ့ရှောက်မျက်မှန်ပြောက်တဲ့လူနော်ကိုကလည်းစီလို့မျက်မှန်ကျွန်းနဲ့ချီတာလည်းလည်းပြမပြီးတော့ဒါမျိုးကရှောက်ဆိုရနေခဏခဏမိတတ်ရင်နော်မိတတ်ရင်ကျိုးချီဖို့ရတယ်ရှိတယ်ကျွန်တော်ဆိုသော့အပြောက်တဲ့အတွက်ကျွန်တော်သော့မှဆိုကျွန်တော်နော်ဖုန်းနဲ့ချိန်ထားတဲ့ tag တစ်ခုထည့်ထားတယ်နော်ဘယ်နှယောက်အဲ့ number နဲ့အဲ့ဖုန်းသော့မှအတန်သွားပြန်မိုးဆိုရင်နော်ဘယ်ပါချိန်သွားကနေဖျားကြောင်သွားနေအဲ့ကားသော့တစ်ချင်လုံးပြောက်ဘယ်နှချမိမှမသိနော်ခုံအောင်ရောက်ဆိုလိုချင်တဲ့သဘောကျွန်တော် live မှာအသေးဖွဲလေးကတည်းကစနေအကြီးမားဒီ mistake တွေရှိ mistake တွေရှိဒါပေမဲ့ခဏဖြစ်နေတော့သိကြကျွန်တော်တို့ဒီပထမအပားတဲ့ကနေဘာတစ်ခုမှမသိယူလိုက်ဘူးဆိုတော့သင်္ကန်းစာကိုကျွန်တော်ဘွားထဲမှာသိဖို့အတွက်ဖြစ်ဒါကျွန်တော်ဆောသွားပြောရတဲ့ထမင်းမေးတဲ့အရာပတ်စံပြောက်တဲ့အရာကားတော့ရှာမတွေ့ရဒါကနေ့စဉ်ဒီဝါဖြစ်နေတဲ့ပြဿနာအသေးအဖွဲလေးတွေဖြစ်တယ်ဘာမှကြီးကျယ်ကိစ္စတွေမဟုတ်ဘူးဒါပေမဲ့ life မှာအဲ့ဒီထက်မကကြီးကျယ်တဲ့အရာတွေအများကြီးရှိလာတယ်တခါတည်းပတ်စံပြောက်တော့မှကျွန်တော်စကားမားသွားတယ်စကားမားသွားတယ်
လူတယောက်ကိုကျွန်တော်ပြောလိုက်တဲ့အတွက်သူစိတ်နာသွားတယ်စိတ်ဆိုးသွားတယ်စိတ်ထိခိုက်သွားတယ်ဒါဆိုရင်ပထမတစ်ချိန်ကျွန်တော်အမှုမမှတ်မပြောလိုက်မိတယ်ဒါပေမဲ့ဒုတိယတစ်ချိန်ထပ်ပြောမိတယ်တတိယတစ်ချိန်ထပ်ပြောမိဆိုသေချာပြီကျွန်တော်တို့ဒီပထမမှာသွားတဲ့အမားတွေကနေပထမစော်ရီတွေကနေကျွန်တော်ဘာတစ်ခုမှသတိတရားနဲ့မသင်ယူမိဘူးဆိုတော့ကျွန်တော်ပြောရမှာသင်ခန်းစာယူဖို့အတွက်ဖြစ်တယ
ga phaya pe ma de lo chano ma pyo paw dai mae ta kha chan phaya pe khwin pyu lite chano wo ei de ga ni tin si chin le ba chaung le so yin ei de ga ma ma tin chano paw ma ba do ma ma tat la raw a lo pyatana pi twa yin chano ni ma ba chan ga de le so yin me kun go me pu twa phit ei da pu mi naw ta khu ko chano sin sa mae ya ga pyatana ko chano phie shin ne kha ma chano ba chano phie shin pyatana pye le twa yin daw chano ma mo pan chin chan ga No เนจินจังเกะเนาะဒီနေ့စိတ်ပြတ်အားရော့ခြင်းကြံကေဒါပေမဲ့ပြဿနာကိုကျွန်တော်မရှင်းဘဲနဲ့ဖျားကရှင်းပင်းရင်တော့ဟာလေလုယာကျွန်တော်ပြဿနာပြေလေသွားရုံသာမကပဲအဲ့ဒီပြဿနာတွေကကျွန်တော်ဘဝထဲမှာသင်ခန်းစာဖြစ်စေเนาะသင်ခန်းစာထက်တန်ဖိုးကြီးတဲ့အရာဖြစ်စေကောင်းကြီးမင်္ဂလာဖြစ်စေအမြဲတမ်းတစ်ခုမဟုတ်တစ်ခုကြံကေဟာလေလုယာပထမကျွန်တော်ဆိုတော့ခဏဥမှာပြောသွားလို့ကျွန်တော်ဘာတစ်ခု
ကျွန်တော်ကိုယ်ကိုယ်တိုင်စားလေကိုယ်ဖြစ်ရှင်းလိုက်ကိုယ်ဖြစ်ရှင်းလိုက်ကိုယ်ဖြစ်ရှင်းလိုက်ပြဿနာတော့ပြေလေသွားရင်ဒါပေမဲ့ဘာကြံခဲ့လဲမေကျွန်တော်မှာ နိုင်ငံတည်အဲ့ဒီပြဿနာတွေကိုဖခင်ကရှင်းပေးလိုက်ရင်ဖခင်ကအလုံးလုံးသွားရင်ကျွန်တော်ကိုယ်ွယ်တဲ့ဖခင်ကပြဿနာပြေလည်စေအောင်ဒါမကပဲအဲ့ဒီပြဿနာတွေကနေကျွန်တော်တို့အတွက်တစ်ခုမှတစ်ခုတော့ခြံခဲ့ပေးတာဖြစ်တယ်ကြံ့ကိုကြံ့တယ်ကြံ့ကိုကြံ့တယ်နောက်မှတော့အဖြစ်ပြပေါင်းများစွာရှိတယ်ဖခင်ရှင်းပေးတဲ့ပြဿနာပေါင်းများစွာရဲ့နောက်မှာတစ်ခုမှတစ်ခုခြံခဲ့တယ် အဲ့ဒါဖျားဖြေရှင်းပေးတာဖြစ်တယ် Tine Ruth ayat atas dama soin musuh ma pide, no tine no debah time piko padwari, yok mana light dwari, sebah jangan light biok kau sari, no bawama, no tine kekiri piat nama nyazwa si, tapi tu piat nama alungu bosai cie ma pun abit ni abi Ruth ayat atas dama kulungu, piyah pesin piang nere kama, Ruth ayat atas dama sebah jangan kau sari le bawaga ni, lepan sian kro piyong lawe mahu, tu ye suisin miose, maba amioga ni. ဖျားအသုံးပြုလို့ရတဲ့အမျိုးကေတင်ရှင်မေရှိယလာယလမ်းကြောင်းအမျိုးတွေမှာဖျားဟာကြံခဲ့စီတာဖြစ်တယ်။မန်သက်တိကိုဖတ်တဲ့ခါမှာရူသားရဲ့ဆွေစဉ်မျိုးဆက်ကိုကျွန်တော်တွေ့ရအမျိုးကြံခဲ့တယ်။ကြံခဲ့တယ်။ဒါဆိုဘဝမှာကြီးကြီးမားမားဆုံးရှုံးမှုတွေနဲ့ယဉ်ဆိုင်ရတယ်။အခက်အခဲနဲ့ယဉ်ဆိုင်ရတယ်။ဒါပေမဲ့အဲ့ဒီအခက်အခဲတွေကိုဖျားပြင်ဖြေရှင်းပေးရင်ကျွန်တော်အသက်တာမှ
ကိုယ်တော်ရှင်းနေသလားကိုယ်တော်ရှင်းနေသလားဒါကျွန်တော်အရေးကြီးတယ်ပြီးခဲ့တဲ့ပြဿနာတွေကိုယ်တော်ရှင်းပြီးခဲ့သလားဒါမှမဟုတ်ကိုယ်တိုင်ရှင်းခဲ့သလားကျွန်တော်ပြန်စဉ်းစားဖို့အတွက်ဖြစ်တယ်ကိုယ်တိုင်ရှင်းနေရင်တော့ကျွန်တော်ပြဿနာပြေလည်ကောင်းပြင်မယ်မပြေလည်ဘူးလို့ကျွန်တော်မဆိုလို့ပြေလည်ကောင်းပြေလည်မှာပါဒါပေမဲ့ပြေလည်ပြီးတော့ကျွန်တော်ဘဝမှာဘာမှမကျန်တာများတယ်ကျန်ခ
about Pau Babi, Pedra Pilet, Tamako, Pachangetilla, Bam Jenga. Shall try be TV Panababi or more Bambi Jenga, City Pimalida, Pimalida. Tamapiapi, Shimpilaye, Sologa Pinne, a Tilwe Mugada, Macabine, a third Darima, Gongi Mingla, Jenga. Certainly, any matter, not Nene, a teenager, Jabunija, Pipia Litugo, a Jero Chikayao, not in a deep Pipia Crew in Jan Legions of Pare.
Matthew 14 မှာပါတယ်မာကု6မှာပါတယ်လုကာ12မှာပါတယ်ယောဟန်6မှာပါတယ်เนาะအဲ့ဒီအရာကမုံလေး5လုံးနဲ့5လေးနှစ်ကောင်အဖြစ်လူ5000ပေါ်မှာယေရှုခရစ်တော်ပြုခဲ့သောနမိတ်လက္ခဏာဖြစ်တယ်ကျွေးမွေးခဲ့သောအမှုရာဖြစ်တယ်ဒီအမှုရာမှာကျွန်တော်အားလုံးသိတယ်အခက်ခဲနဲ့ယဉ်ဆိုင်ရအဲ့တော့ပထမဆုံးမဿဲ14ကိုကျွန်တော်တစ်ချက်လေးဖတ်ရအောင်ရှင်မဿဲခရစ်ခန်းကြီး14မဿဲ14အငယ်15ကိုကျွန်တော်စပြီးတော့ဖတ်ချင်ပါတယ်။ရှင်မဿဲခရစ်ခရစ်14အငယ်15ညာဥယျာဉ်၌တပည့်တော်တို့သည်ချင်းကဲ့၍ဤရက်သည်တောရက်ဖြစ်ပါ၏။မိုးလည်းချုပ်ပါပြီ။လူစုလူဝေးတို့သည်မြို့ရွာသို့သွား၍စားစရာဝယ်စီခြင်းကအခွင့်ပေးတော်မူပါဟုရှောက်ကြလျင်ယေရှုကသွားရသောအကြောင်းမရှိသူတို့စားစရာဖို့သင်တို့ပေးကြလောဟုမိန့်တော်မူ၏။အဲ့တော့ဒီနေ့အခက်ခဲနဲ့စပြီးတော့ရင်ဆိုင်ရတယ်။တောရဲဖြစ်ပြီးမိုးလဲချုပ်ပြီးလူတွေအများကြီးပဲစားစရာမရှိဘူးတဲ့။အလုံးစားလောင်မွတ်သိမ့်နေပြီ။အဲ့တော့ဒီအမှုရာဒီကိစ္စကိုဖြေရှင်းဖို့အတွက်တဲ့။ဖြေရှင်းဖို့အတွက်သူတို့ဘာသူတို့ဖြေရှင်းဖို့အတွက်ပထမဆုံးကြံစီတယ်။သွားမယ်မြို့မှာသွားပြီးတော့ဝင်မယ်။နော်တခြားခရစ်တွေလည်းကြုံကြည်မယ်တခါကျရင်နော်ပေးလိုက်လို့ပြောတယ်။နော်ဒီနေ့သွားဖို့အတွက်ဒီလောက်ဝင်တော့မှမလောက်ဘူး။အဲ့တော့သူရင်းနေသူတို့ဒီလိုတိုင်းပဲစဉ်းစားမယ်ဒီပြဿနာကိုသူတို့ဘာသူတို့သွားပြီးတော့ဖြေရှင်းမယ်ဆိုရင်သူတို့ဘာသွားပြီးလုပ်မယ်ဆိုရင်လောက်ချင်မှလည်းလောက်မယ်လောက်မှလည်းမဟုတ်ဘူးဒါပြင်ဘာကြံလဲမင်းဘာမှမကြံလက်ထဲမှာရှိသမျှပတ်စံအားလုံးရှိတဲ့အစွမ်းအစရှိတဲ့ခွန်အားလုံးနဲ့သိမ့်ကြုံပြီးလဲလေလိုက်ရင်တောင်မှအားလုံးလောက်ငှသွားအောင်အဲ့ဒီပြဿနာကို completely ပြီးဆုံးသွားအောင်ဖြေရှင်းနိုင်မှာမဟုတ်ဒါပေမဲ့ယေရှုကပြောတယ်ဘာရှိလဲတဲ့မင်းတို့ပေးရမယ်အဲ့တော့ကျွန်တော်နော်ဒီအဖြစ်ပြတိုင်းမယ်ယောဟန်6ကိုတစ်ချက်လေးဖတ်ရအောင်နော်ဆိုတော့ခရစ်ဝင်လေးချက်မှာရေးထားတဲ့အပိုင်းလေးတွေကတချို့အပိုင်းလေးတွေနော်ဒီနေ့ပို့ပြီးတော့ detail ကြပါတယ်ယောဟန်6ကိုကျွန်တော်ဖတ်ရအောင်ရှန်ခရင်ခန်းကြီး6ယောဟန်6အငယ်6လောက်ကနေကျွန်တော်ဖတ်ချင်တယ်ထိုသောမေးတော်မူသောမိမိအဘယ်သို့ပြုရမည်ကိုသိတော်မူလျက်ပင်ဖိလိပ္ပုကိုစုံစမ်းခြင်းကသာမေးတော်မူ၏အငယ်9မှာဖိလိပ္ပုကလည်းဤသူတို့အဖို့မုတ်တဖဲ့စီဝင်ငှအောင်ဒီနာရီအပြားနေရာအဖိုးထိုက်သောမုတ်မလောက်ပါဟုပြော၏အားလုံးရှိတဲ့ပတ်စံနဲ့ဝယ်မယ်ဆိုရင်တော့နဲ့တယောက်တစ်ဖက်ပေးမယ်ဆိုရင်တော့မလောက်ဘူးမလောက်ဘူးအဲ့တော့ကျွန်တော်ရဲ့ပြဿနာကလေကျွန်တော်ဖြေရှင်းမယ်ဆိုရင်ပြေလည်မှာမဟုတ်မှလည်းသိတယ်ဒါပေမဲ့ကျွန်တော်ကဒီအမြဲတမ်းကိုဟာကိုဖြေရှင်းခြင်းတဲ့သဘောရှိတယ်ပွင့်လင်းပြောရရင်ကိုလုံးလုံးမရတော့မှကိုတော့ကဲပါလို့လှုပ်တတ်တာလူသဘောပဲဖြစ်နိုင်တော့ကိုဟာကိုတော့တခုခုလေးတော့လှုပ်လိုက်ချင်သေးတယ်ကိုရှိတဲ့အရာလေးကိုအစွမ်းအစလေးကိုအသည့်လေးကိုနားလည်မှုလေးနဲ့ကျွန်တော်အဲ့ဒီပြဿနာလေးကိုကင်တွယ်ဖြေရှင်းလိုက်ချင်သေးတယ်ဖြေရှင်းလိုက်ချင်သေးတယ်เนาะဖရာဘုအာနာရာလာဘာလာတော့မသိဘူးကျွန်တော်เนาะဒီနေ့เนาะနည်းနည်းရှင်းလိုက်ရမှာဒါပေမဲ့ရှင်းလို့ဘလို့မှအဆင်မပြေဘူးဆိုမှကိုရောအခုလေးဒီမှာရှိတဲ့အရာနဲ့လှုပ်လိုက်ချင်သေးတယ်တဲ့တနည်းအားဖြင့် idea တော့ရှိတယ်เนาะဒီနေ့เนาะအချမ်းစီရှိတယ်နော်သူအကျန်စီကမလောက်နော်မဆိုးမဖို့အကျန်စီနော်ဒါလေးဝယ်ပြီးဒီလောက်ပေးလိုက်မယ်ဒီလိုလို့ရင်ဒီလိုသွားမယ်စီသူ plan ကတော့အကောင်းကြီးပဲ plan ကတော့အကောင်းကြီးပဲနော်တခါလေကျွန်တော်ကဖျားဟိုနေဆွတ်ဒေါင်းတာမဟုတ်ကျွန်တော် plan ကိုသွားချပြတခါလေရရှိရတဲ့အကိစ္စကျွန်တော်ဆွတ်ဒေါင်းတာမဟုတ်တော့ကျွန်တော် project ကိုဖျားကိုတင်ပြကိုတော့ဒါလုပ်မယ်ပြင်ဒါလုပ်မယ်ပြင်လို့လုပ်မယ်ပြင်လို့သွားမယ်ပြင်ဒါလုပ်မယ်အဲ့ဒါကိုတော့ကောင်းကြီးပြီကျွန်တော်ဖျားလေတခါလေကြာရင်ကျွန်တော်ကဖျားရက်စပီပေးလိုက်တယ်ကိုပေါ့ချက်မယ်ကိုတော့ပေးအဲ့တော့အကောင်းကြီးပေးပါမဟုတ်ပါဘူးဒီနေ့အဲ့ဒါပြဿနာကိုကိုရှင်းတာနဲ့ကိုရောရှင်းလားဆိုတော့အဲ့ဒါကွာတယ်တခါလေကိုရှင်းတာနဲ့ကိုရောရှင်းပါကွာလဲဆိုကျွန်တော်လှုပ်ချင်တဲ့အကျင့်စီကျွန်တော် idea အားလုံးကိုဖျားကိုတင်ပြနေတာအဲ့ဒါကိုရောရှင်းတာမဟုတ်အဲ့ဒါကိုရှင်းတယ်လို့ခေါ်တယ်အခုလေဒီမှာနေရာဘုရှိရသွားဝင်မယ်တစ်ယောက်တစ်ဖက်ပေးမယ်ဒီလိုပေးမယ်ဒီလိုသွားမယ်လို့ပဲအများကြီး season ကျွန်တော် plan နေရှိ project နေရှိ
ကျွန်တော်ပြောလို့ယူပါအောင်မရှိအောင်လို့ကျွန်တော်မဆိုလို့ဘူးပလန်မထားလို့ကျွန်တော်မပြောဘူးယူပါအောင်နေရှိတဲ့ပလန်နေရှိတဲ့ပရောဂျက်နေရှိတဲ့စီမံကိန်းနေရှိတဲ့ကိုယ်တော်စဉ်းစားထားအရာအားလုံးရှိတယ်ဒါပေမဲ့တခါတည်းရမှာပြဿနာနဲ့ကျွန်တော်တွေ့လာတဲ့အခါမှာကျွန်တော်ရဲ့အကြံစီနဲ့ဘုရားကိုသွားသွားရှင်းခိုင်းတဲ့အရာကတခါလေးရှိစရာကောင်းတယ်ရှိစရာကောင်းတယ်လုံနိုင်လားမေးလဲကျွန်တော်မလုံနိ
Simon Petrini, Andre Mishido, the Beroga, Muyo Mok Nalone, Nalin the Gau, Pado, the Geshiba Yi, Dodole, E Miala, Miaswa Dolodi, Shija di Piwi, Tomone, Nanakau Nogo, a pair Piosia, Shidani. Corrupt your passile, Mong alone, Nanaka. But do let him, Alias, the Nelly let him. Hope you know, Jolochia. The Nelly let him, she did Mong alone, Nanaka, eh? Till you ojigo, my patient be now. Damn the Nelly let Hegani, but do let Hego tepile, so the barrel let Hego tepile. The barrel let Hey Yau Dore Kamale, Mongling alone and Galin and the Gaune, till you ogo. ပဲဖြစ်ရှင်ပေးနိုင်တယ်ဒါနဲ့ဘသူလက်ထဲကိုထည့်လိုက်လဲဆိုရင်ယေရှုခရစ်တော်ရဲ့လက်ထဲကိုထည့်လိုက်တယ်ယေရှုခရစ်တော်လက်ထဲရောက်တော့မှာကိုရောကအထက်ရက်ကိုကြည့်ပြီးတော့ခမီးတော်ဖျားထမှာကျေးဇူးတော်ချီးမွမ်းဆုတောင်းပြီးတော့ပြန်ဝေလို့ပြောတဲ့ခါမှာအားလုံးလောင်းငါပါဘုရားစစ်တော်ညီကိုမမတို့တခါတည်းမှာပြဿနာကကျွန်တော်ပြဿနာမဟုတ်ကျွန်တော်လက်ထဲကိုရောက်လာပြဿနာသူပြဿနာကိုလက်ထဲရော
lili letega, tungeli letega, mongalone nganagoga, the berry lethe yaw dorekama, tu malone nai lu, the berry le malone nai mu. Malone nai mu, digesa, kamiro pia lo pi me ya, pia chizu pi me ya, namilekna pi me ya, pit. Jo malone, I mentioned only the cardia ma, go si yaw lare piadana alongo, go tan can pishin. Go piadana modono, go lethe yaw lare yanichro, shinzaji. The Kali Tadmi Piatra, me bazi yaw la, Jotina, Jo alum pishia. ตะคอจรุ่มไม่ผิดชินได้อูเอกลีกิสสะตะคาลิอะเทนออปยัตนาอาลุจรุ่มสิยောက်ละจรุ่มผิดชินได้มั้ยเถอะลงว่าจรุ่มไม่ผิดชินได้ตะคาลิอะเมียวริปยัตนาจรุ่มสิยောက်ละจรุ่มเทนจรุ่มไปทันกันผิดชินได้มั้ยเถอะโนนิมาเปียลุยปยัตนาออสเตรเลียจรุ่มเทนออสเตรเลียลุยเนี่ยนิมาเปียปยัตนาผิดชินได้มั้ยเถอะโนจรุ่มไม่ชินได้มั้ยไม่ชินได้มั้ยลุบ้องเมียสว่าปยัตนาไม่ใช่เออชินနိုင်ดอตูเยละเทอแอร์พอร์ตด้วยผิดได้ฮาเลลูยามะฮ้องเองจ
when I jump it. You let her yell at Maji, a sinsilla, a sinsilla, a sinsilla, the people, you live with Saji. Timana called Malangalo, Malangalo, Magalo. Time alone, I need the King Crito letter of water come a Camino Pia, a Pomoji, Jizro, Chimone, we be like it. Sala yona macabu, and a cinema. Todo the Waja bima, Guroga, Bama, Mapia, Sijinga. Chan Chindo, a chope go call Tinja Lohu, the bedro are made on the Pui, Sado, the Roy, Chin Chendo, Muyomo, Nalo, a chope go call Tingui, the Senator, a Pishi Jai. Dazo Piazana Pile, Thor Mokabe, Senator, Chan Chin. Kuhaku Shinane, Kuro Shimpire Piazana, a Miai Quava, a Miai Quava. Kuo Shine Kama, walk on what vomit, John Georgina, walk on what vomit. Something left over. Send it down there. Jang it. And all the Pippia, the Piatana, the Muya, the Kani. What a beat what is your Piatana, Pile, you love them hobu. Jang it. So Nali would repeat it. Didn't your own Wama? Pablo Magenale. Pithana P. Dwari, Pithana P. Shin Dwari, Pithana Shin Dwari, Tazu Palo Magenale. Not an interim paddle, deep pipia, cracking up pet. Not the miles in Judiaza, Kanesima. La Pido Yandu Baumia, Swaga, Silla Tet, Pialumu, Sit Tet, Sit Tet. Edo Muta, Mobam Muta, Amro Muta, Shima, or Nau Mautima. Why yet?
ဒီလုံးရင်ကိုတဲ့ဘလုံးမမတက်နိုင်ဘူးယောရှုဖေမင်းကဆူတောင်းကိုရောပဲဖြည့်ရှင်းပေးပါကျွန်တော်မတက်နိုင်ဘူးဒါနဲ့ပဲဖခင်ကအဲ့ဒီပြဿနာကိုဖြည့်ရှင်းပေးတယ်ဖြည့်ရှင်းပေးတဲ့ခါမှာယန္တူပြေလည်သွားရောယန္တူရှင်းသွားအောင်မကပဲအဲ့ဒီဘာခါဆိုတဲ့ဂျိုင်းဝင်ထဲမှာတဲ့ယန္တူတွေကျွင်းကြံခဲ့တဲ့လက်ဝတ်ရည်နာပစ္စည်းကောင်းကြီးကိုကောက်ယူတာသုံးရကြတယ်ဒါကြောင့်မို့အဲ
ဒီနေ့ကျွန်တော်တို့ရဲ့အခက်အခဲတွေပြည့်နေတယ်ပြဿနာတွေပြည့်နေကြံကြီးပါပဲဒါပေမဲ့သူတို့ဓာတ်တစ်ချက်မှမလွှင့်ရပါဘူး တော့ဒီနေ့ the battles my not yours ဆိုတဲ့ဖျားရဲ့ဂတိတော်နဲ့ညီစစ်မှုကငါအမှုတဲ့သင်တို့အတာမဟုတ်ဘူးဆိုပြီးဖျားကိုယ်တိုင်တိုက်ပြီးတဲ့တိုက်ပွဲမှာစစ်မှုထဲမှာအောင်မြင်တာမကပဲသူတို့အတွက်ကြံခဲ့တယ်ကြံခဲ့တယ်ကြံခဲ့တယ်အဲ့တော့ချစ်တော်ညီကောင်မောင်ကျွန်တော်ရဲ့အသက်တာထဲမှာပြဿနာဆိုတာဖြစ်ရှင်တိုင်းဖြစ်တာမဟုတ်ဒါဆိုဖြစ်လာရင် ကိုင်းတွယ်ပုံဖြည့်ရှင်းပုံကဖျားသခင်ဖြည့်ရှင်းကိုင်းတွယ်ပြီးကျွန်တော်တို့အတွက်တစ်ခုမှတစ်ခုကကြံရစ်ခဲ့ကြံရစ်ခဲ့အဲ့ဒီကြံခဲ့တော့အရာကိုဘဝမှာမြင်တွေ့နားလည်ဖို့အတွက်ဖြစ်တယ်မဟုတ်ရင်ကျွန်တော်တို့ဒီပြဿနာပဲကြုံနေပြီးသွားတယ်မောပြီးကြံခဲ့တယ်နွမ်းနေပြီးကြံခဲ့တယ်စိတ်ပြက်ပြီးကြံခဲ့တယ်ပြဿနာတော့ပြီးသွားပြေခါကျွန်တော်ဘာမှမလုပ်ချင်မကန်ကြီးဖြစ
thing as a meadow, like them a part of a machine. Any yarding a chero patro, choose a be patient, nido, a buyadi, yaganutromia power. A sorry legalecho lematana would loan them alone and a muyama, pia shimpy the kama. Goro shimpy the kama, pile twayo macabe, a wama, jan drinch and muya pissy. Jan drinch it. Mohi jangere yarding a chero to it. A cardiama amigla pit. Pietana be wino. Eddie Pietana, ye, a chin at Janga, General Lugo, not a Pietana could have been. Solo Bazo, sing it, Yat Kunajo, yes, I am, Pietana Kujajo, sing it. Over now, Uba Baba. Uma financially, Wichiki, Sad Kujajo, sing it, eh? Now, Pine Charo, Eddie Wichika, Pia, Piro Pile, what? Tamacho, him a patch and get it, so ye. Sing it, ya. Ain't a pure at Chinku. Pull long at Chinga, Joe Ravile, Chang it. ကျန်ရတယ်နော်ပြဿနာဖြစ်တဲ့အတွက်ကျွန်တော်အိမ်မပြောဘူးဒါပေမဲ့ပြဿနာပြေလေသွားပြီပြီးသွားပြီဒါပေမဲ့အိမ်မပြောတဲ့ကိစ္စကျွန်တော်တွေမှာဘာဖြစ်လဲရှင်းနေတော့မယ်ရှင်းနေတော့မယ်ပြဿနာဖြစ်တဲ့အတွက်ကျွန်တော်တွေမှာ အဲ့ဒီကြံခဲ့တဲ့အရာတွေကကျွန်တော်ကကျွန်တော်ဖြေရှင်းတဲ့အရာအားလုံးကကျွန်တော်တို့ကိုနောက်ထပ်ပြဿနာတစ်ခုဖြစ်လာဖို့အတွက်နောက်ထပ်ဒုက္ခတစ်ခုဖြစ်လာဖို့အတွက်နောက်ထပ်ယောဂတစ်ခုဖြစ်လာဖို့အတွက်တွန်းအားပေးနေအရာဖြစ်ဒါပေမဲ့ဘုရားရှင်ပေးတဲ့ခါမှာပြဿနာကလွယ်လွယ်လေးပါပဲလွယ်လွယ်လေးပါပြေလည်ုံသာမကပဲကျွန်တော်ဘဝထဲမှာရေတွက်လွတ်လဲရာသိမ့်လွတ်ရာကောက်လွတ်ရာနော်
Bedu phie shin ni le. Bedu tai ni le. Bedu lou ni le. Chon shin sa bu twet phit par. Ko ro tai ni de lo chon pyo ra kha ma. Chon ye plan, chon ye agency, chon yue che ko ko ro ko tai khan na mho paw. Ko ro phit si chin daw ya, ko ro lou si chin daw ya paw ma chon won khan bu twet phit par. So daw phit phit ma yosh ba min ga sit tai phwe a chang phit la ra kha ma. Phya ga ma nat phyan ni ma သူတို့ရှိရချီသွားပါချီမုံမှာချီမုံမှာတကယ်တော့ရန်သူနဲ့စစ်တိုက်ရမယ့်အရာမှာဓာရီလန်နေရေတွက်ရမှာလေဓာရီလန်နေစစ်ပြင်ဆင်ရမှာလေဒါပေမဲ့ကိုရောကနော်ချီမုံပါပြောရခါမှာတက်ရှိကနေတချင်းတွေကသွားတယ်ချီမုံတီဆိုစားပြုတ်တော့ခါမှာရန်သူကိုဖျားကဖြေရှင်းပေးတယ်အဲ့တော့ဖျားဖြေရှင်းပေးတယ်လို့ပြောရခါမှာ ကျွန်တော်စိတ်ကူးနေတော့တခြားစီဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒါလေးတော့ကျွန်တော်ဘွားရဲ့အကြီးမားဆုံးစင်ခေါ်မှုပဲဖះရှင်းပေးပါလို့ကျွန်တော်ပြောလိုက်ဖះသူ့နီးလန်းနဲ့ရှင်းမှာဖြစ်တယ်ကျွန်တော်ကလေရှင်းပေးပါလဲပြောတယ်ရှင်းခိုင်းတဲ့ပုံစံဆိုရင်ဖះမပြောနဲ့လူတောင်ကြိုက်လားကဲဒီမှာကြည့်ကျွန်တော်အခုထိုင်နေညီကိုမောင်ကျွန်တော်မေးမယ်လူတယောက်ကျွန်တော်အခုညီလာတောင်းတယ်ဟုတ်ပြီန
wallet lute, the other what it, the other. Elu not go jump, could you know? No? Sicily? Hey, Dalit Chapiba, Uma Chapiba, no? Chapiba? A good eight Chapime? No? And a tailum? Fonset? Bacha Bibile, Tabibla, Elo Ye Sela, Elo Dola, Sanwintella, Nabiatella, Sartella, Chobontella, Nimuela, Mibuciella. Kanakana Kurajolo Sagili, do not go Chapimalu. Sanjili, Raja, no? No, no, Helen. Am I ain't about Chapiba? Okay, Manapuele, Wangazi, Manamule for the Amount Webibla, Chata Webila, San Webila, Bear Sanwele, Basmati Huela, no? Bear Brelle, Patasale, Tabila, Sibila, Yibla Dole, Ellen Bruga Gina Sirala, no? No, maybe me would tell you like Gesna Chamala, Tema Chamala, Holo Chalele, my Aman Tinin, and Teleo, not a winner that air tethin it. Nipiojili. Not a good chama me, Chama, I'm with you, no? Do go check, I do check no chama bo. A diga, no? Ulemacha domla, no? Do check me, Babile. Sally? Do you know what? Say, Ama Chidro Chimo La Piasco, okay? That season, Luna? Lutashinso, Lutiaho, but the minimum chasin. Page Abagudo, the Mahon Napaito, the Matin Napaito, no? Yeah, I'm never chasin. Not Hajomalaro. Nepal, baby, a little blob with him, loud, Toby. She's not Chimonelli. Course is silly. Chum Chai will include Yako, Kuni, Dar, the cool look, kind beep, you know, beep, not catch him, but winch ash in the but the woman. The nature of a post hurry, Piao. ကိုယ်တော့တိုက်ပေးပါလို့ကိုယ်တော့ရှင်းပေးပါလို့ပြောပြီးတော့လေအစအဆုံးကျွန်တော်ဝင်ပါတယ်ဖះရှိကတယ်ဖះကမလုပ်သေးဘူးတိကိစ္ဆာတူလုံးလဲတော့တိတိယတော့လုပ်ဖြစ်နေပြီကိုယ်တော့လုံးလုံးဒီမှာအချင်းကြနေပြီဖះရှိသတိပေးနေတာကိုယ်တော့နော်ဒီမှာကိုယ်တော့မလုပ်သေးဘူးထင်တယ်ဒါအစာဖမ်းဆောင်ပလိုက်တယ်အမလီတော့ရဲ့နော်တော့ရဲ့ဆိုကိုယ်တော့လုပ်သေးနေပြီအဲ့လိုနေမဲ့လုပ်နော်တော့ရဲ့ပြေး
ပြီးတော့မှလေနောက်ဆုံးတော့ပြည်လေသွားလာဘာကျင်ခဲ့လဲမောလိုက်တာဆူတောင်းလည်းမလွယ်ပါဘူးအမေပဲသက်သေခံအောင်ရှာထွက်ချင်တယ်သူအမေဖះသခင်ကြီးတို့ကြောင့်လာပေါ့မောလိုက်တာဖတ်ဖတ်ကမောနေရပဲဖះလည်းရှင်ပြည့်ရဲ့သူကလည်းမောတယ်သူလောက်တာကြနေရပဲစစ်မှုကငါအတာအလုပ်ပြောရဲဆိုတော့ရောရွှေမင်းကိုသူတို့မပူဘူးမိကမပြတ်ချွေးမထွက်နဲ့ဟိုမှာပစ္စည်းပဲသွားဖြုတ်တာဖြုတ်တာလက်ညောင်းလို့ဆိုပြီ
ကောင်းလေးလက်ထဲကရသွားတဲ့အနေထားနဲ့ရေရှုစီကပြန်လိုက်ရရရဒါပဲဒီမှာဒီလိုချိန်သွားတာဒီမှာယူတယ်ဒီမှာပြေးတယ်ဟိုချီမွန်းနဲ့ပြန်ရလိုက်ပြန်ချက်ပြန်ဝေးဒါပဲဘယ်နှစ်တောင်းကြလဲ12တောင်းကြလဲဘာမပြေးဘူးဘာမပြေးဘူးဒါပေမဲ့သူဝင်စောစောဝင်ရှင်နေတာအများကြီးပဲတဏှာကြီးအပြားနေရဘူးတွေကမိုးချုံနေပြီးတော့သွားဝင်ရောပြတဖဲဖဲရောမလောက်ခွင့်ချက်၄ချက်မှောင်ရေးရတယ်ဘာလောက်လောက်ရှိလ
Eh, bukan tak kau mampir alam lu. Si ni yang ini alam lu tuan, yu yu ni lu tuan, si si ni lu tuan. Tetapi jangan kau kau mampir alih, tuhan awak punya pilihan tu pilihan pilih. Hallelujah. Dua-dua le pilihan ini, yu yu ni alam dia ni, tu show kisah dia. Yu ni ber, jangan tuhan ni pilihan tu, tuhan ni ibu syalom ada. No. Sometimes very simple. Jangan life dia macam si ni yang ini yu yu ni pilihan. Malah pula, apa no? Ya lah, bi no. Tapi bapio le, malah pula.
ဘာလို့ဆိုရလာတဲ့အရာနဲ့ဒီလိုဖြည့်ရှင်းဖို့အတွက်သူဖြည့်ရှင်းဖို့ဖြည့်ရှင်းနေပါတခါတည်းထည့်ပြီးစဉ်းစားတဲ့အတွက်ဘလုံးမှမဖြစ်နဲ့တော့ ရူသာကဘောဇာချီရီမှာအပ်ပြီးတဲ့ခါမှာနောမီကတို့ပြောတယ်ငါသမီးညင်ငယ်လေးထိုင်နေတော့ဘာကြောင့်လဲယောက်ျားဒီအီမှုမပြီးမီညင်ဝတ်စွာမနေသူအလုံးလုံးနေတယ်သူအလုံးလုံးနေတယ်ကျမ်းစာထဲမှာဒီတိုင်းမှာမဖတ်တော့ရူသာဝတ္ထုကခဏခဏဖတ်ရူသာညီဘာလုပ်နေရလားထိုင်ဆောင်နေရတယ်ဘေးနားလို့ပြောလိုက်ထိုင်ဆောင်နေရတယ်လို့ထိုင်ဆောင်နေရတယ်နော်ဖျားသခင်ရဲ့ အလိုတော်နဲ့အမှုတော်ကိုဝန်ခံခြင်းမှာထိုင်ဆောင်ခြင်းဆိုပါတယ်ထားဆောင်တယ်ခြင်းမဟုတ်တော့ဘာလို့လဲဆစ်ဆစ်ငင်ငင်လေးထိုင်ဆောင်နေရခြင်းဒီဖရာအလိုတော်မှာပါတယ်ငင်ငင်လေးထိုင်နေခြင်းဒီဖရာအလိုတော်ဝန်ခံခြင်းမှာပါတယ်ငင်ငင်လေးထိုင်နေခြင်းဒီဖရာကိုကူညီမဆရာရောက်တယ်ကျုံနာမှာတအားလာရှုပ်တဲ့လူပါပြောဘာကူညီဘာမကူညီအမှညင်လေးထိုင်နေ အဲ့ဒါကိုညေရတယ်ဟုတ်တယ်မလားအမေကိုချက်တယ်လေဆိုတော့ချက်လို့လေသူလည်းချက်တတာမဟုတ်လာပြီးဝင်ပါအမဒါလီးရမလားသူလီးကမှအတုံးကတော့၃ငါး၄ငါးဖြစ်သွားနော်တရားထည့်လိုက်ရမလားတီးထည့်ရမလားနော်တော်ပြီကိုညီချင်လားဟုတ်ကဲ့အရန်ကိုညီချင်အဲ့မှညီလေးထိုင်နေသူညီငယ်လေးထိုင်နေတာအရန်ထိရောက်တော့ကိုညီမှုဖြစ်သွားတယ်ဘာလို့ကိုဘကိုချက်နေလို့ဒီမှာကားပြင်းနေလို့ရှိရဲကားကိုပြင်းနေလေနော်ကျွန်တော်တခါလေးကိုစ
ကျွန်တော်ပြန်စကားပြောနေရဖြည့်ရှင်းရရှင်းပြနေဒီမှာလှဲရကြာနေကျွန်တော်တိတ်တိတ်လေးညင်ပြတ်မထိုင်ပြီးကြည့်ပြီးနေလိုက်တော့ညံသွားရောဒီလိုပဲတခါတည်း ဖျားနဲ့ကျွန်တော်ဂျာမန်8တိုင်းပဲကျွန်တော်တို့ခါကျရင်ရူတာတောင်နောမီပြောနေပါလို့ဘာမှလုံးနေတော့ထိုင်နေတယ်ဒီမှာညင်ညင်ထိုင်နေတယ်ဟုတ်ရဲ့လားဘဝမှာတလောက်အရေးကြီးတဲ့ကိစ္စကြီးဘဝတစ်ခုလုံးပြောင်းမဲ့ကိစ္စเนาะဒီနေ့အသက်တာတစ်ခုလုံးပြောင်းမဲ့ကိစ္စကြီးဟာထိုင်နေစရာလားကျွန်မနည်းနည်းလမ်းလျှောက်ရင်ကောင်းမလားเนาะဒါမှမဟုတ်ဘောဆောက်ခဏခဏဖုန်းဆက်မင်းကောင်းမလားเนาะကိုကိုရ
thai ne thui ne twa bi kaisa o shi ya le redemption kaisa yue nou me swe kaisa ba so tu the ni ye tu a le shi the de e kaisa phi shi ya a mya yi be da ri a lo ru da ma ti bu be ti me tu ka mo ba myo le di i the la thong san ne di yue nou chin kaisa a lo ngo te ye win phit me kaisa ru da ma ti bu cha bu chin ma raw cha bu me tu le ma lou tat bu tu le lou tat yin naw lou lo me ya di kaisa ka ru da lou a me kaisa ma ho bu Ero balo amadila, tiny. The Kali to choke a sali, general Malotabu. And I let Habu do pit. Loa Jom Lodo. Lota yele, Malonayo. Lona ne e chance was a legroma. Mashibu, El Balomla. Tiny. Tiny la. Guro shim beba, Guro tai beba, Guro vepishim beba. Ninyinly tiny, ready pin to la colim. And a clown on the one can in there. A man's on the other not be little need to be it. You know, one more to whom or who? Piachan Habilim, hallelujah. And you need a book of it. You need a book of it. Time at your own cinema, tiny yard. I got your own young age out of the way, Emily. Hold him up. The other not be in any time, sound yard. Wait, sir, a young Alicia no board where a chima's on the sink of boob. Torture. But do my go lamane seven, eight time on my tiny yard, what pinnage or pin? Tiam, Lutam, Lufonsam, Lukoyam, Luswayam, Lupian Lamlu, but lo, man, ni lo, Jomabile. Name a tea time at that pit. And eh, you know, light, look, light, show. Abraham, Abia, Abraham, Abia. Lumuji pissing, eh? Be me, okay, some, Malam. As I deep. No, to come.
ကျွန်တော်မွေးစရာကြောင်းမရှိတော့အာပြန်နဲ့စာရေးမြင်ကြီးလေးပဲထိုင်ခိုင်းတာဗျာစောင့်နေလာမယ်ပေးမယ်စောင့်နိုင်လားဝင်ကူညီလိုက်ကုန်ဘယ်အကျဉ်းစီဝင်ကူညီလိုက်တာကူညီတာကူညီပြားစီသူတို့မှဆစ်နော်ကူညီလိုက်ခါမှပြဿနာရှင်းသွားလားပိုတက်လား Mula original mana mana mabare pihatna, amai tak lah, hobi no? Panet tulen so so tuka lupa balu jobi atai kisah ma, mana ini matai ini win lupa itu eh, popiuk dua le, no? Jangan so tuka ubah le jom eh, waktu mian kapi yang kainan, jin eh win sibit dua kainan, jangan kunyi me, apa piuk dah, eh apa jual dua, eh waktu mian hual le piye ni, jangan chole le hal le piye ni, no? Polo show dua le. Kalau pihak A time eh, apa yang ada A time eh, tu baru loh yang sen-sen lagi sama. Eri hagran yang zalanda kuat apa la itu, pusing tuan. Eri show tu aku jenis yang lama biu pihak, pusing tuan. Tengah dia macam cium piat la baru jadi lah. Cium ni original problem tu, mesin kima, cium ni test show tu ada piat la di pihak sembilan itu, tiga piat la makai aro, makai aro. Pihak ini di mana tarik yada, tapi ini pihak nak pihak mati ada bu, ini pihak nak bina macam tu show tarik show bau mias macam ni, ini alam pihak di mana simpi biro mac, dekat ia bu, kaya. Tapi zaman tu kupiat wah ini, sepiat taru baru sini, betul pun halal, esai itu mire, phone piat ni phone betul pun halal. Apa so? Apa yang lupa naik? Tapi macam mana? Tuh malero, mabiro. No, not long lem lebiro. Baru tu mian kain abis mian punai. Tuh original, syakli nabi, lupa no. No kaki yang saya mekanik tu mian alu be. Dia lu tenye tu, tone swela itu si jauh lah itu welcome. Tapi emak kali naik kasu, tu dah senyir. Kau jag belakang ni no, curi bab curi mati, mati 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 curi no, mati curi lah. Ayah saya show. Di time, tak kali cina piat na, cina baju fashion lain dia iaga, piat na dia bobi lo, show tu ada iari, ni aje. Tapi macam cina ni kau mah, di ni cina buat mah piat na sura, macam mah, macam mah, luar mah piat na si, cina semua belu, tapi pergi kan ni sabi, cima ti, yang saya ni iya macam sura si bah. Tapi macam betul seni le, kurang seni lah. Kurasin ni lah. Lelu lelu pion no. Oh, yang jitu baik kurasin ni dah boh. Besar kat lupa pion ni. Tapi tadi saya ringnya ni macam detail di sini saya. Kurasin ni dah lah. Jenaruh sinjin ni pungsan ni kurang kurasin kain ni lah. Tambo jenaruh tuwek kurang tuwek sin ni dah lah. Tambo jenaruh kurasin mah win sin ni dah lah. Tambo kurang bahama lulu maya lah aw. Jenaruh ga Kurang gusin piani lah, tak cino. Jom biasin labu tu pih, biasin labu tu pih. Tapi di sana, kurang gusin piduai. Di lele, di lele yang muka bawa ma kau jiming lah, jengu jengir. Hallelujah. Tiap-tiap piawai tak kali cino sini no, di lele tuare bawa ma aming lah jengir. Hagra kisah nausun abran siapa be, siapa be? Macam mana ini mah piadalah tenew, siapa? Tapi siapa like pi mele nausun dua piadalah bau miazwa, jengir, jengir. Kau jual siapa like dia iya be? Kau lontar iya bama, tapi me ada dalem mah jengir. Si tahun ini kau ini ni mah, wilai pi mendo tu bau no, ngatan tu lajar lo. Adi cahaya bumi, jangan utuh dengan apa ikon ini. Simpan je nanti dengan ikon ini. Jangan taylun naik nalem, mau jangan sian naik nalem, mau jangan long naik nalem, mau dia tu tu. Kuro dabe. Mauling alung aling nak kong pin pin, mesti dili pin pin dabe. That's all. Dabe, eri ya kat jangan letema mau tu, macam jangan letema latera. Tunggu liga dabe dori upi lagi tu mewe, yo. Kali cium latih mal latih doa yo, kali luar ni, kau latih ul latih doa ro, kucing naik melu tena,
ရှင်တော်ညီကိုမမောက်ကျွန်တော်ဒီညနေ3ပြပြစီသင်လက်ထဲကိုလာထည့်ပြဿနာတိုင်းသင်မရှင်းနိုင်ဘူးသိကြတယ်မရှင်းနိုင်ဒါပေမဲ့လူကဘာထင်သွားလဲအော်သူခင်ဗျာငါ့ကိုအာကိုတရှင်းလာပြောရှာတာသူခင်ဗျာငါ့ကိုအာကိုတရှင်းလာပုံအဲ့ဒါဒါဆိုငါဒီကိစ္စကိုငါရှင်းရောက်မှာပေါ့ကိုကိုပါမာနတက်သွားတယ်တက်သွားတယ် โอ้ทุกข์เปียอาโกดิชินะเต็งอุ่นสามโลลาไปราดิกิซอดาชิยามาบ่บ่ลงเนะนะพุเปียงบ่กระดุ้มมาဖြစ်တော့မရှင်းနိုင်ဘူးကျွန်တော်မရှင်းနိုင်ဘူးအဲ့ဒါကိုမသိရင်ကျွန်တော်ကိုယ်နှိမ့်ဆက်တာအတွက်ဒုက္ခပေးရတယ်ဒီလိုပဲဖြစ်တယ်ကျွန်တော်ထင်တာကျွန်တော်လက်ထဲကိုလာထည့်လိုက်တဲ့အရာကျွန်တော်လုံနိုင်မယ်ထင်တာ အဲ့ဒီလမ်းကြောင်းထဲထည့်ပြီးပြန်ဆင်းလာတဲ့ခါမှာကျွန်တော်ပေးတဲ့ခါမှာဆန္ဒတောင်းကျွမ်းသွားတယ်မကူညီတာမဟုတ်နော်ကူညီမှာမလုတ်ပေးတာမလုတ်ပေးမှာဒါပေမဲ့ကျွန်တော်မလုတ်နိုင်ဘူးအဲ့ဒီပြဿနာကိုလုတ်ပေးနိုင်တဲ့ကောင်းငင်ဖားလက်ထဲမှာကျွန်တော်ထည့်ဖို့အတွက်ဖြစ်တယ်သူစီကပြန်လာတဲ့ခါမှာဒီလက်ပဲဒီမုတ်မဲဒီလူပဲဒီပြိတ္တပဲဝေတဲ့ခါမှာဆန္ဒတောင်းကျွမ်းတယ်
ကျွန်တော်ခိုင်လူတွေလိုက်ကူညီရလေအဲ့တော့အဲ့သူအမျိုးကြောင့်ကူညီတယ်ဒီဘက်အမျိုးကြောင့်မကူညီဘူးဖြစ်ကုန်ရောက်ကြမေးပါရှာအနေနဲ့မျိုးပေးငါမျိုးပြအာပေးတော့နှစ်အောင်သုံးနှစ်မျိုးအမျိုးနှစ်မျိုးဆုံးကိုပဲဒီနေ့ကူညီမဆချင်တာဒါကိုရှင်းနိုင်တဲ့ထင်တဲ့ခါမှာမေတ္တာစင်တိုင်းလုပ်ရင်လည်းပြဿနာတက်ကုန်အသင်းတော်ပဲပေးလို့ပေးလို့ရင်ဟာဟိုဖွဲ့ချလွယ်ဒီဖွဲ့ချမလို့ဟိ
to Jamakimbu. How deep in the shop where deep in them, Joe Dilumios, your boy Dilumios, your mobile, Pico, the Kalijai. Mulla Pietrani, Pico, Erabazo, Jerma Jero, Shop Pishine, Bluma, Lamamo. Ero Pishin, I never can let him, Jero Abu de Pipari. Sidon, you go, Mamma. Mowling alone and Anna gone and blow Mamma Loba. The long yard and Lu Oji Jarema. The Berorie, Kuroye, Barry Loni Jale. Kawiwi Kalalama, she had written the Koko Tima Moba. Tametro Narego Lapi or Kaine at Kuroshi. Eraga Palace with Leoni Bar. Sit. Any Kimbo man, yin rest. Tiny neighbor. Dima alone Dima Julan in it. Dima Jesus or Chimone. Dima going on your chin in Dima Piampin in Dima Wirome. Dilu Otega Lurego. The instruction to your judge at Mapa. The Rogo simply pure tie yaga. ยังสิจ้ารอญิงๆเล่นถ่ายนี่บาทีนี้รู้ตาโหแล้วน้องมีก็งาตะมีญิงบ่สวนนี่บาถ่ายนี่บามะมีอ่ะบุมะมีอ่ะบุบะลောက်จ่าแม่แม่ไม่ติดบุมะมีอ่ะบิแม่ตะผ่ำมาบ้อซะอลุลงนี่เด้ လူထောင်တဲ့ချီပြတဲ့အတွက်ကိုယ့်လက်ထဲကိုရောက်လာမယ့်အချိန်ကချက်ချင်းတော့ရောက်လာခြင်းမှာရောက်လာမယ်။ဒါပေမဲ့မပူနဲ့လောက်တယ်။ဟာလေလုယာ။မကြော်သွားဘူး။မရလိုက်တာမဖြစ်ဘူး။ရရုံမကပဲစက်နှစ်တောင်းတောင်ကြံသေးတယ်ကွာ။ကြံသေးတယ်။ကြံသေးတယ်။ပြဿနာပြေလည်ဦးတာမကပဲဘဝတည်းမှာ ကောင်းချီးမင်္ဂလာဖြစ်စေမယ့်ဘဝသင်္ကန်းစာတွေထာဝရနဲ့ရှင်တဲ့အကျိုးတွေမျက်စိနဲ့မမြင်နိုင်တဲ့မင်္ဂလာတွေမျက်စိနဲ့မြင်ရတဲ့မင်္ဂလာအားလုံးကျန်စီမှာဖြစ်တယ်သို့တခင်ကဒါကြောင့်မို့သူအလုံးလုံးနဲ့ချင်မှကျွန်တော်စိတ်ချလက်ချနဲ့ညင်ဝတ်စွာအနတ်ထားဖို့အတွက်အရေးကြီးတယ် Then when we be look me up.
ကျွန်တော်ကုနုကနေချင်းမွန်လိုက်ကျွန်တော်မမြင်ရမခံစားရလဲကိုရောအလုံးလုံးနေတယ်ဒီနေ့ညမှာကိုမှပြဿနာရှိရသူတွေအားလုံးကျွန်တော်အားပေးခြင်းတယ်ဘုရားကလည်းလုံးလုံးနေတယ်ဒီမမြင်ရလဲဘုရားလုံးလုံးနေတယ်ဒီမခံစားရလဲဘုရားလုံးလုံးနေတယ်တခါလေကျွန်တော်ကခံစားခြင်းတယ်ခံစားခြင်းအိုးဘုရားလုံးလုံးနေတဲ့ထင်တယ် ခါလေးကျွန်တော်မှမခံစားဘူးဆိုတော့အဲမှာငုတ်တုတ်ကြီးထိုင်နေရတယ်ဒါပေမဲ့ဘုရားလုံးလုံးနေတယ်ထိုင်နေတဲ့ရူသာလျောင်းနေတဲ့လူအုပ်ကြီးမမြင်ရမကြားရမတွေ့ရပြင်တော့မှဘုရားလုံးလုံးလေးရှိတယ် ကိုယ်တော်ဖျားကျေးဇူးတင်ပါတယ်ဒီနေ့ညမှာဒါမျိုးမမြင်ရမခံစားရမကြားရင်တောင်မှဒီနေ့ညမှာသာမျိုးပြဿနာအတွက်ကိုယ်တော်အလုံးလုံးလေးရှိတယ်ကိုယ်တော်တိုက်ပင်းနေတယ်ကိုယ်တော်ရှင်းပင်းနေတယ်ကိုယ်တော်အလုံးလုံးနေတယ်ကျေးဇူးတင်တယ်ဗျာဒါကြောင့်ယနေ့ပြဿနာကိုယ်တိုင်မရှင်းပါဘူးကိုယ်တော်ပဲရှင်းပေးပါကိုယ်တိုင်ရှင်းနေတဲ့အရာတွေကိုယ်တိုင်လိုက်ပါနေတဲ့အရာတွေ ကိုယ်တော်ပဲရှင်းပေးပါတခါလေကျွန်တော်လက်ထဲကိုရောက်လာတဲ့ပြဿနာမှုရာတွေကိုလုံနိုင်တဲ့ထင်ပြီးတော့ကိုကကိုရောနေရာကနေဝင်ပြီးရှင်းပေးခြင်းနေသေးတယ်ဖရားနေရာကနေကျွန်တော်ကဝင်ပြီးတော့လုတ်ပေးခြင်းနေသေးတယ်ဖရားလက်ထဲကိုမထည့်ပဲနဲ့ကိုလက်ထဲလာထည့်တဲ့အရာတောင်းမနဲ့ဖရားသခင်ဒီနေ့ညမှာ ကိုယ်လက်ထဲမှာသာမန်လူပုံအပ်ပါတယ်ခြေတော်ရင်မှာပြတ်ဝတ်ပါတယ်ကောင်းငင်ဖိုင်ခြေရင်မှာသာမန်လူအားလုံးချပါတယ်ဤမှုဒီကိုယ်တော်မှုဖြစ်ပါတယ်ဒီတိုက်ပွဲဒီကိုယ်တော်တိုက်ပွဲဖြစ်ပါတယ်သာမန်လူခွာသာမန်လူအစွမ်းနဲ့မကျော်လွှမ်းနိုင်တဲ့အရာပေါ်မှာကိုယ်တော်ဖြည့်ရှင်းပေးမယ်ကိုယ်တော်တိုက်ပေးမယ်ဖြစ်တော့သာမန်လူယုံကြည်တယ်ဒါကြောင့်ပြဿနာလုံးဆိုကိုယ်တော်လက်တ
ဒီနေ့ကျွန်တော်ရဲ့အသက်တိုင်းမှာပြီးသွားသောဒီပြဿနာတွေကညင်ဝတ်စွာထိုင်နေရသောအခွင့်နဲ့လွတ်မြောက်ခြင်းဖွင့်ကြော်ပြင်ဆင်ပေးပါဆက်လက်ယေရှုပြုတော်မူပါဘုံပေးချီးမွမ်းကိုးကွယ်လက်အမြင့်ဆုံးသခင်ခရစ်တော်နာမ၌ကိုးကွယ်ချီးမွမ်းအနာကြပါဖျား